Si long chin di in a pong pin. Ho shi shi rong nga, jwa di yaw ma, ho u di yaw ka, tu ta tong yaw ne du ru ni thai ma re. Tru tong yaw sa long nga, alo jo za du bi phit de. Da ba me, tru ga ti chen lu jan phit ni da ba re. Apo u ga, tru go si long aw jo za bi me, ma aw myin mu phit ni ba re. Jwa da ri ga, tru tong yaw ye alo jo za da go ti mat pyu ja bi me, tru jan phit da go.nga me no go chin si de si pe me a chang si khwe pi lo a chang nai go na pai chu wa me thin chang ni go po myan myan chu nai ne tu ga su po ya me a lu pyo lai de ta ri ga tbo tu lai de a phu ga thin chang se chang ba de thin si go pe lai pi tru go de chang nyin si a pai mai chu go pyo lai ba de tru ga khna le twin ma beTinjong Liu, a bai mai chu nai lai jia de. Bi ya ne, zu ru ri ga, a zu yin song Tinjong Liu chu bi de su la wu, sa de bi de xian phit ba ro ni. A phu ga jiao lai de. Da ru, da sa bu ga ma bi de wu. A ku a phi ga, lao zhe tin si de si min nu wu bi me. Min nu a ra gu ro, chang ji si bu bin ne, si lai chu wa me. Da ri ga le tbo du jia bi, tin si wu chu bu jiao sa jia de.သူတို့ဘလောက်ပဲကြိုးစားကြိုးစားသူတို့ကချင်းစည်းကိုမချိုးနိုင်ကြဘူးဖြစ်နေတယ်။သူတို့အဖေမှားချပြီးတဲ့အတိုင်းပြီးမြောက်အောင်မလုပ်နိုင်ကြဘူး။ဒါသုံးယောက်ကသူတို့မလုပ်နိုင်တော့တဲ့အကြောင်းကိုအဖေကိုပြောလိုက်ကြတယ်။အဖိုးကပြန်ပြောတယ်။အားလုံးတွေ့လား။မင်းတို့ချင်းကြောင်တစ်ချောင်းတည်းကိုအပိုင်းပိုင်းချိုးပြလိုက်နိုင်မယ်မဲ့ချင်းစည်းကိုမချိုးနိုင်ကြဘူးမလား။အဲဒါကြောင့်မင်းတို့သာစူးစီးလုံးလုံးနေမယ်ဆိုရင်ဘသူကမှကြိကရအောင်မလုပ်နိုင်ကြဘူးမင်းတို့ဒီအကိုချင်းချင်းအချိန်လုံးရံဖြစ်နေမယ်ဆိုရင်တော့မင်းတို့ကိုဘသူမဆူအလွယ်တကူတိုက်ခိုက်နိုင်ကြမယ်မင်းတို့စီလုံးကြဘူးအဖေပြောချင်တယ်တာသုံးယောက်ကစီလုံးကြီးရဲ့အင်အားကိုနားလည်သွားကြပြီးတော့ဘလို့အချိန်နေမှမဆူသူတို့စီစီလုံးလုံးနေပါတော့မယ်လို့သူတို့အဖေကိုခတိပေးလိုက်ကြပါတော့လေဒီပုံမြင်လေးရဲ့သင်ခန်းစာကတော့စီလုံးချင်းသည်အင်အားဆိုတာပါပဲဂိုရီလော့စ်နဲ့ဘုံဝသုံးကောင်ပုံမြင်တယံယောခါကတောအုပ်ကြီးထဲမှာနေထိုင်တဲ့ဘုံဝသုံးကောင်ရှိပါတယ်သူတို့ကတော့ကြီးမားလာတဲ့ဖေဖေဘုံဝကြီးရဲ့အလယ်လက်ဆိုင်ရှိတဲ့မေမေဘုံဝကြီးရဲ့ဘုံဝပေါ့ဆာလေးရဲ့ပဲဖြစ်ပါတယ်တနေ့မနက်မှာတော့မနက်စာစားဖို့သူတို့စံပြုတ်ကတိတ်ကိုပူနေတဲ့အတွက်အီးသွားအောင်ဆောင်ရင်တော့ထဲကိုလမ်းလျှောက်ထွက်ဖို့ဆုံးဖြတ်လိုက်ကြတယ်သူတို့ထွက်သွားတဲ့အချိန်မှာပဲဂူဒီလော့စ်လို့ခေါ်တဲ့ကလေးမလေးကတစ်ပင်တွေချာကလမ်းလျှောက်လာရင်သူတို့အိမ်လေးကိုတွေ့ရှိသွားတဲ့သူမကတကားခောက်လိုက်ပေမဲ့ပြန်ဖြေစံမချတဲ့အတွက်တွန်းဖွင့်ပြီးတော့အတွင်းကိုဝင်သွားလိုက်တယ်သူမရှိမှာတော့ထိုင်ကုန်ကြီးတစ်လုံးရယ်ထိုင်ကုန်အလက်တစ်လုံးရယ်ထိုင်ကုန်အသေးလေးတစ်လုံးရင်နဲ့စပွဲတစ်လုံးကိုတွေးလိုက်ရပါတယ်စပွဲပေါ်မှာကတော့စံပြုတ်ထည့်ထားတဲ့ပုဂံလုံးကြီးတစ်လုံးပုဂံလုံးအလက်တစ်လုံးနဲ့ပုဂံလုံးလေးတစ်လုံးတို့ရှိနေပါတယ်ဂိုရီလော့စ်ကဗိုက်စာပြီးစံပြုတ်ကိုလည်းအရသာအရန်ရှိနေတဲ့ပုံပေါက်တဲ့အတွက်ကြောင့်သူမကထိုင်ကုန်အကြီးမှာထိုင်ပြီးတော့ဇုံအကြီးကိုကောက်ကင်ပြီးတော့ပုဂံလုံးအကြီးတွေကစံပြုတ်အနည်းငယ်ကိုတောက်လိုက်ပါတယ်ဒါပေမဲ့ခုံကအရန်ကြီးနေပြီးတော့မနှဲကုတ်ကပ်ပြီးတော့ထိုင်နေရတယ်။ပြီးတော့ဇွန်းကလည်းအရန်လေးနေပြီးတော့ဆံပြုတ်ကလည်းအရန်ကိုပူနေတယ်။ဂိုရီလော့စ်ကမြန်မြန်ခုံချလိုက်ပြီးတော့ထိုင်ကုန်အလက်စီကိုသွားလိုက်တယ်။ဒါပေမဲ့ဒီထိုင်ကုန်ကကြာအရန်ကိုနူးညံ့နေပြီးတော့ပကံလုံးအလက်ကဆံပြုတ်ကိုတောက်လိုက်တဲ့အခါမှာလည်းအရန်ကိုအေးနေတယ်။အဲ့ဒါကြောင့်မို့သူမကခုံသေးသေးလေးစီကိုသွား
ဆုံးတသေးလေးကိုကောက်ကင်လိုက်ပြီးတော့ပကံလုံးလေးတွေကစံပြုတ်ကိုတောက်ကြည့်လိုက်တယ်။ဒီတစ်ချိန်မှာတော့စံပြုတ်ကအရန်မပူသလိုအရန်လည်းမအေးနေတော့ဘူးတဲ့။စံပြုတ်ကအနေတော်လေးဖြစ်ပြီးအရန်ရတာရှိနေတော့သူမလည်းအကုန်စားလိုက်မိတယ်။ဒါပေမဲ့ထိုင်ကုန်လေးအတွက်သူမရဲ့ကိုယ်အလေးချိန်ကတိတ်ကူးလေးနေတော့ထိုင်ကုန်လေးကအပိုင်းပိုင်းကျိုးသွားတယ်။ပြီးတဲ့အခါမှာတော့ဂိုရီလော့စ်ကအပေါ်ကိုတက်သွားတဲ့အခါအိယာသုံးခုကိုသူမတွေးလိုက်ရတယ်။အိယာကြီးတစ်ခုရဲ့အိယာလက်တစ်ခုရဲ့အိယာလေးတစ်ခုရဲ့ပေါ့။သူမလည်းအရန်ပင်ပန်းနေပြီမို့အိယာကြီးပေါ်တွေ့တက်ရင်းနဲ့လှဲချလိုက်တယ်။အိယာကြီးကအရန်ကိုကြီးနေပြီးတော့လှဲရတာလဲမာကျောနေ။ဒါနဲ့ပဲအိယာလက်ပေါ်ကိုလှဲချလိုက်ပြန်တော့အရန်ကိုနူးညံ့နေပြန်ရော။နောက်ဆုံးလဲကြရောအိယာတသေးလေးပေါ်တွေ့တက်လိုက်တဲ့အခါမှာတော့ကွက်တီပဲ။ဂိုရီလော့စ်ကခဏလေးအတွင်းမှာပဲသူအိပ်ပျော်သွားတယ်။ခဏလေးကြာရောဘုံဘုံသုံးကောင်ဟာတောထဲကလမ်းလျှောက်နေရကနေပြန်ရောက်လာကြတယ်။သူတို့ရောက်ရောက်ချင်းမှာပဲအိမ်ရှိတကားကပွင့်နေတာမြင်လိုက်ရတော့အိမ်ထဲကိုဝင်ပတ်ကြည့်ကြတယ်။အိမ်ထဲရောက်တာနဲ့ဘုံဘုံဖေဖေကသူ့ထိုင်ကုန်ကိုကြည့်ပြီးတော့အတန်ကျေကျေနဲ့អော်လိုက်တယ်။ဘာခုခုတယောက်ယောက်ထိုင်သွားတယ်ဟဲ့။ဘုံဘုံမိမိကလည်းနူးညံ့တဲ့အတန်နဲ့ပြန်ပြောတယ်။ကျမခုခုလည်းတယောက်ယောက်ထိုင်သွားတယ်။ပြီးတော့ဘုံဘုံလေးကအတန်တေးသေးလေးနဲ့ပြောပြန်ရော။ကားထိုင်ဘုံဘုံလေးတယောက်ယောက်ထိုင်သွားတယ်။ခုံအောင်ကျိုးနေပြီ။ပြီးတော့ဘုံဘုံဖေဖေကသူ့စံပြုတ်ခွက်ကိုကြည့်လိုက်ပြီးတော့ဇုံးကခွက်ထဲရောက်နေတာတွေ့တော့သူ့အတန်ကျယ်ကြီးနဲ့អော်လိုက်ပြန်တယ်။တယောက်ယောက်ကငါစံပြုတ်တွေကိုစားသွားတယ်ဟဲ့။နောက်ဘုံဘုံမိမိကသူ့စံပြုတ်ခွက်တွေကိုကြည့်လိုက်ပြီးတော့ဇုံးကခွက်ထဲရောက်နေတာတွေ့တော့လေးသံခက်အေးအေးနဲ့ပြန်ပြောလိုက်တယ်။တယောက်ယောက်ကကျမစံပြုတ်တွေကိုစားသွားတယ်။နောက်ဘဝန်သားလေးကသူ့စံပြုတ်ခွက်ကိုကြည့်လိုက်ပြီးတော့သူ့အတန်ခက်သေးသေးလေးနဲ့ပြောလိုက်ပြန်တယ်။တယောက်ယောက်ကသားစံပြုတ်တွေကိုစားသွားတယ်။ပြီးတော့အခုအကုန်ကုန်သွားပြီ။အဲဒီနောက်မှာတော့ဘဝန်သုံးကောင်ကအပေါ်ထွက်ကိုပြေးတက်သွားကြတယ်။ပြီးတော့ဘဝန်ဖေဖေကသူ့အိမ်ရရှုပ်ပွားနေတာကိုသတိထားမိသွားပြီးတော့လေးသံအကျဉ်းကြီးနဲ့អော်လိုက်တယ်။ငါအိယာလည်းမတရားရောက်လာအိပ်သွားတယ်ဟဲ့ဘုံဘုံမိမိကလည်းသူ့အိယာခင်းလေးတွ့နေတာကိုသတိထားမိသွားပြီးတော့လေးလံပြော့ပြော့နဲ့ပြောလိုက်တယ်ကျမအိယာလည်းမလည်းတရားရောက်လာအိပ်သွားတယ်နောက်ဘုံဘုံသားလေးကလည်းသူ့အိယာကိုကြည့်ပြီးတော့လေးလံတိတိလေးနဲ့ပြောလိုက်တယ်တားအိယာလည်းမဘသူလည်းမသိဘူးအိပ်နေတယ်ဘုံဘုံသားလေးကတအားကိုအတန်ဆူဆူလေးနဲ့អော်လိုက်တာမို့ဂိုရီလော့စ်ကလန့်လို့သွားတယ်သူမကအိယာဘောကနေခုန်ထပြီးလေကားတစ်လျှောက်အောက်ကိုပြေးဆင်းပြီးတော့တောအုပ်ထဲကိုပြေးထွက်သွားတယ်။အဲဒီနောက်မှာတော့ဘောဘုံသုံးကောင်ကသူမကိုဘတော်မှထပ်မတွေ့ရတော့ပါဘူး။မွေဟောင်းနဲ့ကြီးကံများပုံပြင်ဟိုးရှိရှိတုန်းကညောင်မင်းကြီးတစ်ပင်မှာကြီးဖို့ကြီးမှတစုံလွဲနေထိုင်ကြပါလေ။သူတို့နေထိုင်တဲ့သစ်ပင်ရဲ့အောက်မှာတော့တောင်ငုံအသေးလေးတစ်ခုရှိပါလေ။ဒီနေ့မှာတော့အရန်ကိုအန်ရည်ရှိတဲ့ငွေဟောက်တစ်ခေါင်ကအဲ့ဒီတောင်ငုံလေးမှာလာရောက်နေထိုင်ပါလေ။အဲ့လိုလာနေတာကကြီးကန်းနှစ်ကောင်အတွက်တော်တော်လေးဒုက္ခရောက်စေပါလေ။ရက်အတော်ကြာပြီးတဲ့အခါမှာတော့ကြီးမားကကြီးဥသုံးဥဥပါလေ။အဲ့ဒီဥသုံးဥကိုဝတ်ပြီးတဲ့အခါကြီးပေါက်ကလေးသုံးကောင်ပေါက်လာတယ်။ကြီးပေါက်ကလေးတွေကအတိုက်အနီးမှာပျော်ရွှင်စွာဆော့ကစားနေပါတော့တယ်။ဒီနေ့မှာတော့ဖေဖေကြီးနဲ့မမေကြီးကကလေးတွေကိုအတိုက်ထဲမှာထားခဲ့ပြီးအစာသွားရှာတယ်။သူတို့သွားတာနဲ့မွေဟောက်ကသူ့တွင်ထဲကနေထွက်လာပြီးတပင်မော်ကိုတွားပြီးတော့တက်လာပါလေ။သူကတနားစရာကောင်းတဲ့ကြီးပေါက်ကလေးတွေကိုချက်ချင်းတိုက်ခိုက်ပြီးတကောင်မိတကောင်စားပစ်လိုက်ပါလေ။ဖေဖေကြီးနဲ့မမေကြီးကညနေပြန်ရောက်လာတဲ့အခါမှာတော့သူတို့ကလေးတွေကိုအတိုက်ပဝန်းကျင်မှာရှာပေမဲ့ဗမာမှရှာမတွေ့ဘူးဖြစ်နေပါလေ။မမေကြီးကသူ့ကလေးတွေကိုရှုံးမာတဲ့မွေဟောက်စားလိုက်ပြီးဆိုတာရှင်းမိပြီးတော့စတင်ငိုကြွေးပါတော့တယ်
ဖေဖေကြီးကသူ့မိမကိုနှစ်သိမ့်ပြီးနောက်တစ်ခါဒီလိုမျိုးလုံးဝမဖြစ်စေရဘူးလို့ပြောလိုက်တယ်။သူကအဝေးကိုပြန်တန်းသွားပြီးဒီဆိုးဝါးလုံးနဲ့ပြဿနာကိုဘယ်လိုဖြေရှင်းရမလဲလို့စူးစမ်းစဉ်းစားနေတယ်။အဲ့ဒီအချိန်မှာပဲဘယင်မကြီးကမျက်စိမှာရေလာချိုးပါတယ်။သူမကသူမရဲ့ပလဲလေဆွဲကိုဘေးကိုချွတ်ချလိုက်ပြီးအဆောင်နှစ်ယောက်ကိုလေဆွဲကိုစောင့်ကြည့်ဖို့ပြောလိုက်တယ်။ဘယင်မကြီးနဲ့သူမရဲ့ရမ်းကိုလှတဲ့လေဆွဲကိုမြစ်ပေါ်ကနေပြန်သွားရင်ဖေဖေကြီးကတွေးရှိလိုက်တယ်။ဖေဖေကြီးကမြစ်ကမ်းမနာကိုအလှအမြန်ဆင်းလိုက်ပြီးသူ့နှုတ်သီးနဲ့လေဆွဲကိုထိုးတုပ်လိုက်တယ်။ပြီးတော့အဝင်းကိုပြန်သွားတယ်။အဆောင်တွေကဒုတ်ချောင်းကြီးတွေယူပြီးဖေဖေကြီးနောက်ကိုလိုက်ကြတယ်။ဒါပေမဲ့ဖေဖေကြီးကညံထက်မြတ်တာကြောင့်အဆောင်တွေကိုတစ်ပင်စီကိုခေါ်ဆောင်သွားပါတယ်။သူကလေဆွဲကိုမွေဟောက်ရဲ့တောင်ငုံထဲကိုပစ်ထည့်လိုက်တယ်။အဲ့ဒီအချိန်မှာပဲမွေဟောက်ကအိပ်ပျော်နေပါတယ်အဆောင်တွေကလေဆွဲကိုမွေဟောက်တွင်းထဲကနေသူတို့ဒုတ်ချောင်းတွေနဲ့ယူကိုကျိုးစားပါတယ်သူတို့ကတောင်ငုံကိုရိုက်မိပြီးမွေတွင်းကပြိုကျသွားပါတယ်မွေကတွင်းထဲကနေထွက်လာပြီးတော့အဆောင်တွေကိုမြင်တဲ့အခါမှာကြောက်လန့်သွားတဲ့အတွက်ထွက်ပြေးသွားပါတယ်သူကဘတော်မှပြန်မလာတော့ဘူးကလေးတို့ရေတကယ်လို့ငါတို့သာစိတ်ထားကောင်းနေဆိုရင်ငါတို့ပြဿနာတွေကိုဖြေရှင်းနိုင်မယ့်နည်းလမ်းကိုစဉ်းစားနိုင်ပြီးတော့အလွယ်တကူရှင်းနိုင်မယ်ဆိုတာသင်ငန်းစာအဖြစ်နဲ့သင်ယူလိုက်ကြပါစို့